မင်္ဂလာပါ Saint Chee Film Production မှာမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးနေအထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ตู้หลานจ้ะคันนี้ยังจับได้คันนี้แหละวิเคราะห์มาคุณဟုတ်တယ်အဲ့ကျမတို့ဘယ်လိုလုပ်ကြလဲကျမတို့အဲ့ကလေးကိုလုံးဝပေးမမွေးနိုင်ဘူးเนาะဒီအန်နေရလားဟောပို့ပို့လဲလာနေမထင်နဲ့တောသူမှာဒီဘာချိုးချိုးကြီးဘာကြီးကြက်နေလဲဆိုငါသိတယ်僕が何やらないでしょ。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 何やらမေခိုင်လေမေမဖေခိုင်လေဘူးမလည်းမရှိပါဘူးမင်းရောက်ပါမမေမမေခိုင်လေဟေးတိုင်းမေလာပြီမလီငါသားလေးပြန်လာပြီကြည့်ပါဦးမလီငါသားလေးကသားလေးဖြစ်ပြီးတော့ချောလာတာပဲမမေကလေသားလေးကိုတခါမှမခွဲလို့မမေကလွှမ်းနေတာသားရဲ့သားလေးတူတူပါပဲမေရဲ့အမေကိုလွှမ်းနေတာပြန်လာခဏဒီမှတော့ပို့ပြီးတော့တောင်းလွှမ်းနေပြီမေငါသားစကားပါရေးတက်လို့ချစ်စရာကောင်းလိုက်တာမေဟင်ဒါနဲ့ခိုင်လေးရောအော်ဟုတ်ခိုင်လေးအော်လာပါဦးသားရဲ့ဒီမှာစကားလေးပါအေးစေးပြောင်းလာလာသားလာသားလာလာထိုင်ရောမေဟင်ခိုင်လေးရောလို့ခိုင်လေးပြမှာတော့မေရဲ့哦哦ခိုင်ရင်ရွာပြန်သွားလေသားရဲ့ရွာပြန်သွားရဲ့ဘာဖြစ်လို့လဲမေကသူကရွာပြန်လေးမရှိပါဘူးဟိုသူ့ဘွားဆုံးလို့ဆိုလားဘာဆိုလားရွာပြန်သွားတာပဲသားရဲ့ဩအဲ့ဆိုရင်တော့လေနားလည်ပေးရမှာပေါ့မေဒါနဲ့ဖေရောဩမေဖေအမလာတဲဟောလိုက်ဟောအဖေလေးနေမကောင်းတာနဲ့ဒရိုင်ဘာကိုလွတ်ပြီးပြိုခမ်းလိုက်တဲ့သားရဲ့ရပါတယ်ဖေရဲ့ဖေအားကိုလို့ရပြီရပြီဗောဖေရဲ့ခုချိန်အားစားပြီးတော့လေ
ဖေးရဲ့လုပ်ငန်းတွေအကုန်လုံးဒါဥစည်းပေးမယ်သိလားဖေးဘာမှစိတ်မပူနေတော့အေးစိမ်းလားဟောဟုတ်ဒါနဲ့အဖေအခုနေမကောင်းဆိုတော့တက်ကောတက်တာရလားရင်တက်တာပါတာရခုနောက်ပိုင်းဖေးဘာလို့မမလုပ်ချင်တော့ဘူးတက္ကတရံမှာကိုဟာပဲမှားသလားကိုဟာပဲမှန်သလားဒီဒီချမ်းတည်ပြီမေကုကြောင့်နင့်နာသွားတဲ့စိတ်ကိုကဒီချဝေခွင့်မရဘူးကုကြောင့်ထိကိတ်သွားတဲ့စိတ်အဲ့ဒီစိတ်တွေကိုရင်လူပေးပြီးဟန်ဆောင်နေနေပဲဒီစိတ်တွေလွတ်လွန်လာတဲ့အတိုင်းကိုပါချစ်ပါရေပြောနေရကလေးကခုမှပြန်လာတာကလေးကိုစိတ်ညောင်ရှင်မလုပ်ပါနဲ့ပါပြန်မလာဘူးပါလေးတော့ပြီးတော့နိုင်လန်လေးတိုင်းမိမိထမင်းမွေးပြီးစောင်းနေမယ်နောက်တာနော်ပါပါပါနိုင်လန်တာနော ဆာနော်တာမိသားလေးကလေအိမ်ဒီမဲအင်းကြီးကိုလွမ်းနေမှာပေါ့တာရဲ့အဲ့ဒါကြောင့်မိမိကလေတားကြိုက်တဲ့ခင်းကြီးကိုချက်ထားတာဒါကလေဒီငချောက်ရဲ့ဒီငပိရဲ့ကိုလွမ်းနေရဒါပေါ့တာရဲ့မိမိကလေတားလေးကိုနိုင်ငံခြားအောင်နောက်ဘူးဘရောမှမလွတ်တော့ဘူးခုတားလေးကိုဂျပန်အောင်လွတ်တော့မိမိတားအောင်နေ့တိုင်းလွမ်းနေတာတာရဲ့ပြီးတော့လေတားလေးနေကောင်းရဲ့လားကျမ်းမာရဲ့လားအဆင်ရောပြေရဲ့လားမိမိကစိတ်တူပူနေတာဒါအဆင်ပြေပါတယ်မိရဲ့မင်းနဲ့ဒီအိမ်ကိုလွမ်းလာရဲ့ပြီးတော့တစ်ခါလေးကြားလို့ရှိရင်ဒီလိုအိမ်ထမင်းအရင်နေလွမ်းလာရလွဲလို့ပေါ့။ဟောမေဟေးဟုတ်ခိုင်လေးကလေဘယ်တော့ပြန်လာမလဲမသိသေးတော့နောက်ပြီးတော့လေဟိုရွာမှာလည်းအမျိုးတွေရှိရတယ်။ဒါတို့အမျိုးတွေရှိတော့ဒါရွာကိုခဏလိုက်သွားရင်ကောင်းမလားလို့။အော်ဒါကလေဒါခီးဝေးကအခုမှပြန်ရောက်တာလေဒါရဲ့ဟိုနောက်ပြီးတော့ကိုခိုင်လေးကလေခိုင်လေးကခိုင်းရဘာဖြစ်လို့လဲ။ဟိုတားအောင်မမေပြောအောင်မစိတ်မကောင်းပါအောင်တားရယ်။ဟိုတားကလေဟိုခီးရောက်ဆိုင်ကြီးဆိုတော့သတင်းစိုးယူမမေမပြောချင်လို့မမေညာခဲမိတာတားရယ်။ဟိုအခုတော့လေဟိုအမှန်တမ်းမမေပြောတော့မယ်နော်။မေခိုင်းရဘာဖြစ်လို့တော့ပြောပါအောင်မေရဲ့။ဟို
ခိုင်လေးကလင်းနောက်လိုက်သွားတာတာရဲ့ဗျာဟုတ်တယ်တာရဲ့ဟိုခိုင်လေးကလေဟိုမမီစင်နာတဲ့လက်ဝတ်လက်စားကြီးလည်းအကုန်လုံးယူသွားတယ်နောက်ဟိုမမီရဲ့လက်ဝတ်လက်စားကြီးအားလုံးကိုလည်းဟိုသူကခိုးသွားတာတာရဲ့ဟာဗျာမမီဖိုင်ပြောနေရလဲမဖြစ်နိုင်တာဗျာဘလို့မှမဖြစ်နိုင်ဟုတ်တယ်တာရဲ့ဟိုပထမတော့လေမမီလေးစိတ်ဆိုးတာပေါ့ဟိုနောက်ပိုင်းတော့မမီလေးတရားနဲ့ဖြေလိုက်ပါတယ်ဟိုငငရွယ်နဲ့တခါလေသူလေးမှားတတ်တာပဲဆိုအဲ့လိုပဲဖြေလိုက်ပါတယ်တာရဲ့မဖြစ်နိုင်တာမမီရဲ့ခိုင်လေးကဘယ်အရေးစားရှိလို့ဘယ်သူနဲ့လိုက်ပြေးရမှာတော့မမီမိသားစားနေရမလားမမီအမှန်ကိုပြောနေတာတာရဲ့ဟိုတာလေးခီးစားသွားတယ်ရာလေဟိုခိုင်နီးနဲ့မြရင်းနဲ့ဆက်ဆံမှုတွေတမျိုးပဲတာရဲ့ဟောမမီးကလည်းဟိုသူတို့တွေတငယ်ချင်းတွေပဲလေးဆိုတော့မမီးအဲ့လိုပဲသဘောထားလိုက်တာမြအေးနဲ့အဲ့ဒါဆိုရင်တော့ပို့ပြီးတော့တောင်မဖြစ်နိုင်ဘူးမီးရဲ့ခိုင်လေးနဲ့မြအေးနဲ့ကဘလို့တတ်သက်မှုရှိလဲဆိုတော့တားအသိဆုံးပဲအော်တာရဲ့ဟိုအရင်တော့ကဟိုတမျိုးဖြစ်ပေမဲ့နောက်ပိုင်းကျတော့သူတို့စိတ်တွေကပြောင်းညပြောင်းမှာပေါ့တာရဲ့နောက်တော့ဒီအွေဆိုတာလည်းစိတ်ကစားတတ်တဲ့အွေလေးတာလေဟောနေပါဦးတာဟိုไคลีปอมาบลูตบอดานี่โหลเลยมึงทูรอดบ่าวเมยตาเมยอุแม่นายเมยเปียวไล่ดอกเมยตาเนี่ยไคลีเนี่ยอ่ะฉิดตูริဖြစ်နေอ่ะเมยเอ้ยตาเปลี่ยนลาได้เฉยๆที่ไคลีโซ่มาဆိုပြီးတော့กริตောင်းท่าตาแลญี่ปุ่นอ่ะนี่เปลี่ยนลาเมยဆိုပြီးတော့ไคลีโกริไปท่าเมยเมยคู่ပြောနေอ่ะอ่ะอแม่นนี่ไม่ห่มมะล่ะเอตะเกยบาตาเยโหอุล่าเลยลิตุต้าด้วยญัตนาอีปูล้นโนสุบิ้วอเมโตต้อมมันชาราตาเยโหเมเมก็เลยอุล่าโตเตยให้ไปเลยไม่ซ้วยတော့ပါဘူးโหอุล่าตุต้าด้วยญัตนาอีปูล้นโนสุบิ้วโหดีเองอ่ะนี่อปี้ถั่วตัวราตาเยโหก็เลยพุงนี้อปี้ဝင်มั้ยสุลาเวฮะเปียเมก็เลยบายลาပြောเนี่ยแหละตาโหไม่ผิดไหนน่ะเปียบลูมาไม่ผิดไหนตาไม่ชมတို့နေရောက်အချင်းနဲ့ဇလန်းလေးဝေးရတာတောင်ရုပ်တရက်ပါပဲအချစ်တယ်ပါလို့ဒီလေဥပိ္ပခပြုတ်မထားနဲ့မင်းကိုချစ်တာဒီတန်တရားအတွက်ယေရှုကပါတယ်ခနာလေးမဟုတ်ပါခွဲမောင်တွေကငုံမဲ့ရင်ကွဲရမာရေမဆောင်နေစေပါချစ်သူရဲ့အဝါတွေချတော့ချစ်နေပါတယ်ထိုးနေရောက်စလုံးတွေချိန်စားတွေဖြစ်မယ်မဆောင်နေကြရဲငါတို့နှစ်ယောက်အချင်းသာဇလန်းလေးခွေရတာတော့ရုပ်တရက်ပါပဲချစ်တယ်ပါလို့သိလေဥပိ္ပခပြုတ်မထားနဲ့ငါချစ်ခဲ့ခြင်းဟာဒီတန်တရားအတွက်ညော်လေးကပါတယ်လေမဟုတ်ပါခွဲမောင်တွေကငုံမဲ့နာကြည့်ဘူးပါတယ်ဟဆောင်နေစေပါချစ်သူရဲ့အဝါတွေချတော့ချစ်နေပါတယ်တို့နှစ်ယောက်စလုံးအတွဲချိန်စားတွေဖြစ်မယ်အမေပြောရင်ချစ်နေမယ်
ตาเอ๋ตาลี่ทมิ้นซ่าเอาก๋วยตามะซ่าได้มั้ยคราวนี้มาไว้ซ่าเอาล่ะบ่ตาเอ๋ตาทมิ้นไม่ซ่าได้บะเนี่ยชื่ออยู่ดอกแม้มีต้อมมาใหม่ตาเอ๋ทมิ้นนี่ขณะถั่วซ่าไปบ่อย่าเอ้ตามะซ่าได้ซ่าลุ่ยเฉินถั่วลาแกบ่มีเอ้ดิลูเนี่ยตะมี้ลูกผีๆอ่ะเลี้ยงมูลาเลยสุดีดอกเลี้ยงมาเนี่ยทมิ้นไม่ซ่าနိုင်เลยตะพี้ๆเนี่ยอย่าตุ่ยซ่าตอกเข่ ออกเห็ดอยู่โบดานี่ต้องมันนะยีจ้างเนี่ยไอ้อะไรอันนี้ตาตะมี้อโพเมียนบุไล่ตาปะเนาะเมียนบุล่ะบ่ตะมี้อ่ะตะมี้รู้อโพอ่ะลิตะมี้รู้โหลไปลุยตันสกาเปาะฉูนี่ไทเลเอ้ดิตะมี้อ่ะ ท่านเนี่ยอพ่ออ่ะยะตมัยผิดไปยะจอกบ่ปลุกติบ่ล่ะเฮ้ตะมี้รู้เลยจ้าอุ้มมาบ่ตะคาตะลียอกจ้าฤาตูรู้ผิดจินเนาะซวยแล่นได้จ้าเลยดามาบ่ฮู้ตู่มาสิ้นนิดเสียฤาบ่าเลยเนี่ยสิหลูลาเราไม่ตีบ่ตะมี้อ่าอพ่อน่ะบ่าเตียวได้จ้าเลยล่ะอพ่อน่ะบ่าชิยอกจิจ้าเลยล่ะเอ้ออะ
ပြပါလေတာရေသူတို့ကိုရှိရမှာမဟုတ်တာအနေနဲ့ပြပြမှာတမီးကိုသိရမှာလေအနီတန်းတရင်ကြီးကိုရောက်ချိန်မှာသူတို့လင်းမြဖာစီပါတာနေကြတာဟိုလုံးဝပတ်သက်မှုမရှိကြသလိုပဲဒါဆိုအခုနောက်ကွာကွာရှင်းထားတာလားအဲ့လိုတရားဝင်ကွာရှင်းထားတာတော့မဟုတ်ဘူးတမီးရဲ့တဲ့အိမ်ထဲမှာတော့အထူးထူးနေကြတယ်တီးခြားစီနေကြတာလေနောက်ပိုင်းကျတော့အန်ဒီတန်းထက်စိုးရောက်တဲ့ကားရင်းမကြီးပြပြတာတော့သူတို့တင်ရောက်ကအရင်တော့တတော်ဝင်းချစ်ကြတာတဲ့နောက်ပိုင်းကျတော့တမီးတို့အဖိုးကကိစ္စတစ်ခုကြောင့်တမီးတို့အဖေါ်တော်တော်စိတ်နာသွားတယ်လို့ပြောပြတာပဲအဲ့ဆိုအဖိုးနဲ့အဖေါ်ကစိတ်ဆိုးပြီးတယောက်နဲ့တယောက်မခေါ်ကြရလားဘာဖြစ်လဲနေကြအနီတန်းလည်းအဲ့လောက်တော့မသိဘူးတမီးရဲ့ဒါဆိုအနီတန်းတိတာပြောပြလေအနီတန်းတိတော့ပြောပြရင်တော့တမီးတို့အဖိုးကအရက်ကြောင်ကြောင်နေတမီးတို့အဖွာဆေးရောဂါဖြစ်သွားတယ်နောက်ပိုင်းတမီးတို့အဖေကခရီးချင်းစရာလမ်းမရှိတော့ဘူးလေနောက်ပိုင်းကျတော့သူ့စိတ်ကိုဖြည့်ရင်းနဲ့မိဘတွေရဲ့စီးပွားရေးဒီဇိုင်းမမပြန်လုပ်ခဲ့တယ်လေဆိုရင်လို့နေပါလားဗျနေရောကောင်းရဲ့လားဘောမရသားရဲ့ဟာလဲဆိုရင်လို့နေပါလားသွားကြရှိလို့ဒီနေ့ဆက်ရုံကိုဂျပန်အကော်စီးရေရောက်မယ်ဆိုတာနဲ့အာသာပစ္စည်းတစ်ချက်သွားစေရင်နဲ့ဆက်ရုံဝင်ကြည့်မလို့ကောင်းပါနဲ့သားရဲ့အဖေလေးအလုပ်ထဲမှာစိတ်ဝင်စားတဲ့ချိန်ဒါအလုပ်ကိုကူဆိုင်ပြီနော်ဟုတ်ကဲ့ပါဖေကူလောက်မေးချင်တယ်။ဒါဂျပန်ကိုသွားတဲ့၃နှစ်အတွင်းမှာဒီအင်းရဲ့မှာဘာကြီးဖြစ်ပျက်ခဲ့လဲ။ဖေတို့ကဖြစ်ခဲ့မှာ။ထူးဆန်းတာတခုကဖေနဲ့မေရဲ့ဆက်ဆံရေးပဲ။အရာအလုံးကလည်းပြောင်းလဲနေတယ်။ဖေတို့ကဖြစ်ခဲ့မှာ။ဖေတို့ခုခုဖြစ်ခဲ့မှာဟုတ်တယ်မလားဖေဖြစ်ကဘာမှဖြစ်ပါဘူးကွာတဲ့ဒီနောက်ပိုင်းတမီးတို့အဖိုးဘွားပိုင်နေစီးပွားရေးကိုတမီးအဖေကပဲလောက်ခံခဲ့တယ်လေတမီးအဖေဂျပန်ပြန်လာပြီး၃နှစ်လောက်နေတော့တမီးတို့အဖိုးဘွားသဘောတူတယ်တမီးအမေကိုစားတွေ့ခဲ့တာပဲဒီမှာပင်ကီလေးစားကြည့်နေလိမ့်မော်ဒီမမနော်ပြီမယ်နော်ပြည့်စုံပါမမဟိုဒေဒီနဲ့မမ်ဒီလက်ထက်တုန်းကအနီတန်းရှိနေရလားရှိတာပေါ့တမီးရဲ့တမီးရဲ့အဖေနဲ့အမေလက်မထက်ခင်စိစက်ပွဲနေမှာအဲ့တဲ့ကိုစားဖို့တောက်ဖို့အနီတန်းရဲ့မစိကျင်ပေးခဲ့ရတာလေဟိုလေးနေတာအပေါ်လက်ထက်ပေါ်မနေဘူးသုံးရတာတို့ဟုတ်တယ်တမီးရဲ့တမီးအဖေါ်ကလေစိစက်ပြီးနှစ်ပတ်လောက်အလုံးမသေးသွားတာတမီးရဲ့အဖိုးကတော့တမီးတို့အဖေအမေလက်ထပ်ပြီးတော့တစ်နှစ်လောက်နေပြီးတော့မှဆုံးသွားတာတမီးအဖိုးကတော့တစ်နှစ်လောက်ပိုရင်းနေသွားရတယ်လေဟုတ်တယ်အဲ့ဒီအရက်ဆွဲရယူတမီးရမ်းကြောက်တယ်အခုဆိုဒေဒီကညံ့ညံ့အရက်ဒီခဏခဏတောက်နေတာဟုတ်တယ်နေ့လယ်ပိုင်းနဲ့ညနေပိုင်းတွေဆိုဒေဒီအမြဲတမ်းရေးတောက်တယ်ဒေတာသားပေါ်မှာအရက်တောက်နေတစ်ပြေငေးကြည့်ပြီးခိုင်းဆိုနာမည်ကိုလည်းခဏခဏခေါ်နေတယ်ဘာဘူးလေဒေဒီကဘာဘူးလဲအဲ့ဒီမှာခဏခဏခေါ်နေရတယ်ဒေနဲ့ခိုင်နေရောဘလို့ပတ်သက်တာလဲ
ထိုင်နေမမီရောဘလို့စတွေ့ရလဲတမီးရောအမေဒီရင်ကိုရောက်တော့တမီးရဲ့အဖွာတတော်ကိုစိတ်ဖောက်နေပြီလေတမီးအဖေလဲတမီးအဖွာကိုချော့တက်ခါချောက်တက်လက်ပြုစုရင်းနဲ့ဒုက္ခညာလဲစိတ်တည်ညစ်လာပြီးတော့အရက်တွေပြန်တက်လာတော့တက်ပါရဲ့ဆိုမှမလူနာပြုစုနေရအော်မဟုတ်တာပဲအကိုရဲ့ညနိုးကမေမေကြီးကိုငငယ်လေးတည်းကချစ်တာပါအာနာကျမ်းမမလို့တာအကိုကစိတ်တိုက်ချင်ရောက်နေပြီဆိုတော့အကိုပဲချောက်ပြီးတော့တိုက်ပေးပါအောင်နော်နေရကိုစိတ်တိုက်လို့ရှင်အဆင်ပြေမှာပါซีดาอ๋อเนาะเมย์ตั้งชื่อว่าเลยเมย์อ่ะเมย์มาเนาะเมย์เนาะซีดาอ๋อเนาะเมย์ไอ้ซีดิงาไม่ต้องจิมูตั้งเนี่ยแหละตั้งอ๋อเมย์เมย์อ่ะยอมนะเมย์ไอ้ซีไต่ไปแล้วเมย์ตีไว้ตั้งบลูลงมาแล้วตีซีหมดป่าวเมย์อ่ะเมย์มาบาเลยเมย์อ่ะเลยเมย์ถ้าเปลี่ยนต้องมาเมย์หนีเปลี่ยนก้าวมาบ่เมย์อ่ะถ้าตีซีลงหมดป่าวเนาะโอ้ตาตาเราไม่มีอยู่มาเลยตาเอ๋แม่ๆอ่ะดิตีซี้ตาเราไม่มีเตยไว้ตาเนี่ยบลูลงเลยบลูลงเลยตีซี้หมดป่าวอูเมย์อ่ะตีซี้ตามาไม่หนีเปลี่ยนก้าวหลามาบ่เมย์เล่งมาบาระเมย์เอ๋ซี้ตาออกมาเนาะแม่ๆแม่ๆหนีก้องขึ้นมาพี่ตาเอ๋ตาตัวอะไรตัวแม่ๆโหคณะคณะลาลาพอล่ะไม่ต้องจอดดิไม่ต้องจอดดินะตู่จุดิตู่ตู่สอนตู่เลยชาเนี่ยนะเนาะโอเคไม่ทายเลยกูแลเปลี่ยนๆเนี่ยมาลาถ่ายดอกเนี่ยเนี่ยเนี่ยโนบาลูอ่ะลูอ๋อโหจี้จี้โหญาไม้ซี้ไตพูด้วยเสียวินยามมาได้เลยอ่ะเมียนโนไตลูกชิ่นเลยตอกมาไม่รู้สรอกอะกูไล่ชาเนี่ยอ๋อเสียวินอ่ะตะเกลุมีมีไอ้ไม่เปียวรู้ชิ่นไอ้ซี้ไตไล่ป่ะสู้อยู่กูมาแก่อ่ะครับทําไมกูซุนน่ะเอาเงินจี้ไล่တော့มีมีอ่ะไอ้เปียวนี่ป่ะเนาะควายเราตัดป่าวอ๋อเนี่ยนัวข้าวเย็นแล้วไปตัดปูล่ะกูเนี่ยอ๋อ
ေးပေါ့နင်တို့တောင်ကြီးသူဆိုတော့ဒါလေးနဲ့တော့ပဲစိမ့်တော့ဒါလည်းအဲ့လောက်ကြီးမပြေပါဘူးမြင်လို့တောက်ကြည့်ပါလားတစ်ခွက်လောက်စာမေးရမှာတိဖြစ်နေ။ငါတို့ဆက်စုပြီးမဖြစ်သွားလို့ရှင် sorry ပါနော်။ကြီးကြီးနေမကောင်းတော့ပါလေ။ဦးလေးကတယောက်တည်းအရေးကြီးတတ်တောင်းနေရလေ။တွေ့မိလို့ငါတို့ကမေးမိတာပါ။တော့ပါရဲ့ဘုရဲ့။ငါတို့ခုလိုကိုယ်မေးကိုပြုစုပေးရတယ်။ကိုတော်တော်ကျေးဇူးတင်ပါ။တာလို့ရ I'm not alone.